အလုံးမင်္ဂလာပါအင်းမြင့်အကျူကေးရှင်းပါတယ်နေ့တင်ကြမယ့်တင်ကြားရေးလမ်းစဉ်ကတော့G8တင်ရုပ်အခန်း1ရဲ့လမ်းစံ4ပဲဖြစ်ပါတယ်ဆရာတို့ပုံစံနံပါတ်5ကိုဆက်လက်လေ့လာလိုက်ရအောင်ပါပုံစံနံပါတ်5မှာအောက်ပါကွက်လက်များတွင်နဲ့ဆရာတို့ကဂရိတာသန်လက်သန် ဘယ်သူကကြည့်လဲဘယ်သူကငယ်လဲသုံးမဟုတ်ညီများလားဆရာတို့ကတည်ခြင်းအပိုင်းကဏ္ဍနေကို9ရှင်တဲ့အခါမှာပိုင်းကြီး2ရင်9ရှင်ရတာလွယ်ကူပါတယ်သုံးမဟုတ်ပိုင်းဝေ2ရင်9ရှင်ရတာလွယ်ကူပါတယ်ဒါကြောင့်ဆရာတို့ကပိုင်းကြီး2အောင်ညှိလိုက်ပါမယ်ပုံပိုင်းကြီးပါထားမယ်ဆိုရင်ဆရာတို့ပုံပိုင်းကြီး20ထားပါမယ်ပိုင်းကြီးကိုဖိုင်နဲ့မြောင်ရင်ပိုင်းဝေကိုဖိုင်နဲ့မြောင်ပါတယ် -32ပါပဲချက်ပါတယ်ဒီမှာဆရာတို့က -2ကိုဆရာတို့က20ဖြောင်းလုပ်ပါမယ်ပိုင်းကြီးကို၄နဲ့မြောင်ပါမယ်၄က၄နဲ့20ပါပိုင်းကြီးကို၄နဲ့မြောင်ပိုင်းဝေကို၄နဲ့မြောင်ပါတယ်ရှစ်၄လီ35ပါဒါဆိုရင်ဆရာတို့ရပါပြီ -7.4နဲ့-8.5ကိုဆရာတို့က9ရှင်လို့ရပါပြီဒီမှာပိုင်းကြီး2သွားပါပြီဆရာတို့သင်ငယ်ပြီးသားပါ6 2 8 9ကြီးရင်ကြီးပါပိုင်းကြီးတွေ2ရင်ပိုင်းဝေကို9ရှင်ပါမယ်ကြီးတဲ့
minus 35 by 20 minus 32 by 20. ပဲအပိုင်းငင်းကကြီးတယ်လေဆိုရင်ဆရာတို့ကမိုင်းနပ်35နဲ့မိုင်းနပ်85ပဲသူကြီးတယ်လေဆိုရင်ဆရာတို့ကမိုင်းနပ်85ကကြီးပါတယ်ဒါကြောင့်ထည့်ရမယ့်လက္ခဏာသည် -1-3 -1-4 ပါ -1-3 -1-4 ဆရာလက္ခဏာလေးကိုရှေ့ထုတ်ပြီးတော့နှိုင်းရှင်လိုက်ပါမယ်ပိုင်းခြေညှိပါမယ် ပိုင်းခြေကို 4 နဲ့မြောင်းရင်ပိုင်းဝေကိုလည်း4နဲ့မြောင်းပါတယ်ဒါဆိုရင်ရလာတဲ့တန်ဖိုးဒီ -4/3 ပါပိုင်းခြေကို3နဲ့မြောင်းရင်ပိုင်းဝေကို3နဲ့မြောင်းတော့ ဒါကြောင့်ဆရာတို့က -4/3 -3/20 -3/4ကကြီးပါတယ်ပေးထားချက်ရနှိုင်းရှင်းမယ်ဆိုရင် -1-3 နဲ့-1/4ဒီ -1/4ကကြီးတာပါဒါကြောင့်ဆရာတို့ထည့်ရမယ့်လက္ခဏာသည်လက်သမ်းပဲဖြစ်ပါတယ်နံပါတ်ကကြီး -3/7 နဲ့-3/4/5ကိုနှိုင်းရှင်းပါမယ်ဒါဆိုရင်ဆရာတို့ကကိန်းရောကိုအပိုင်းငင်းပြောင်းလိုက်တော့ -23/7ပဲဖြစ်ပါတယ် ကိန်းရောကိုအပိုင်းငင်းပြောင်းလိုက်တော့-95/5ပဲဖြစ်ပါတယ်ဒါဆိုရင်ဆရာတို့ကအပိုင်းငင်းတစ်ခုကိုနှိုင်းရှင်တဲ့အခါမှာဆရာတို့ကပိုင်းခြေ2ရင်းနှိုင်းရှင်ရတာလွယ်ကူပါတယ်ဒါကြောင့်ဆရာဘုံပိုင်းခြေကိုသတိဖိုက်ထားလိုက်ပါတယ်ရလာတော့တန်ဖိုးဒီ -115 by -133 ဖြစ್ပါတယ်။ဒါကြောင့်ဆရာတို့က -152 နဲ့-133 ထားဒီ3နဲ့နှိုင်းရှင်တဲ့အခါမှာ -152ကကြီးပါတယ်။ဒါကြောင့်ပေးထားချက်ရကြည့်မယ်ဆိုရင် -325 နဲ့-345ဒီဆရာတို့က -325ကကြီးပါတယ်။ဒါကြောင့်ထည့်ရမယ့်လက္ခဏာသည် ဒီမှာဆိုဆရာတို့ကplus-minus ခွဲရင်ကိုကြီးတာငယ်တာဆုံးဖြတ်လို့ရပါပြီအပေါင်းကိန်းကကြီးပါတယ်ဒါကြောင့်ထည့်ရမယ့်လက္ခဏာသည် -4/2 -2လို့ပေးထားပါတယ် -4/2 ဟိုဘက်က -2 ပါဒါဆိုရင်ဆရာတို့က -4/2ကိုဖြည့်ရှင်းလို့ရလာတော့တန်ဖိုးဒီ -2 ပါပေးထားတဲ့တန်ဖိုးကလည်း -2 ပါဒါဆိုရင်သူတို့နှစ်ခုဒီငယ်တာကြီးတာမရှိပါဘူးညီမျှပါတယ်ဒါကြောင့်ထည့်ရမယ့်လက္ခဏာသည် equal to ပဲဖြစ်ပါတယ်။နံပါတ်4လေး -1/10 ဒီမှာ -1 မှာဒါဆိုရင်ဆရာတို့က -1/10ကိုဆရာတို့ကဒသမပြောင်းမယ်ဆိုရင် -0.1ပဲဖြစ်ပါတယ်။ဒီမှာ -1 မှာဒီတန်ဖိုးနှစ်ခုကိုကြီးတဲ့အခါမှာအနှုတ်ကိန်းတွေဖြစ်ပါတယ်။အနှုတ်ကိန်းတွေကတန်ဖိုးငယ်လီလီကြီးလီလီပါ။တန်ဖိုးကြီးလီလီငယ်လီလီပဲဖြစ်ပါတယ်။ဒါကြောင့်ဆရာတို့က -
1 by 10 ne minus 1 ne mi ti kain ga ji de le so yin minus 1 by 10 ga ji ba de ta chaung the ya me lakkhana di greater than me phit ba de namat sa kwe minus 1 by 4 minus 1 by 3 lo pe tha ba de da tin sia lo ga minus 1 by 4 ye minus 1 by 3 bong bai ji 2 ang yin lou ba me minus 3 by 12 minus 4 by 12 phit ba de Anu gaini di tambu nge li li, ji li li ba, tambu ji li li, nge li li ba phit ba de. Da chaung minus 3 ga ji ba de, tambu ya nai shin me so yin minus 1 by 4 ne minus 1 by 3 ne di minus 1 by 4 ga ji ba de. Da chaung the ya me lakkhana di greater than me phit ba de. Sa myin soe 3 by 2 ye 1 1 by 2 ye ko nai shin khain da ba. 3 by 2 ga 3 by 2 ba, di ma soe sia lo ga gain yo ko apain gain pyaung lo Nitali, Nipong Light or 3x2 web shabar. Jirangera Mashibamu, Tajang Teyame Lakanadi, equal to a shabar. Nambanya, 2x3 ye, 3x2 ye go nine shin kaimare. Bangi ni lai bame, bombangi sit habame. Bangi go 2 name your bangwigula 2 name your body, 4x7. Bangi go 3 name your bangwigula 3 name your body, Sarawa 9x7. Che 2x9, G in Jiba. Sarawa has been set off 4x9 and 9 at Jiba. 2x3 ne. 3 by 2 go 9 shin ne ka ma sia lo ga 3 by 2 ga ji ba de da chaung the ya me lakkhana di lat dan me phit ba de yin tin cha pe ga de number 5 ye shin lin chet go na le lein me lo the ma de a long go chee tu tin ba de shwin lan chan mi ja ba si bya